မင်္ဂလာပါရှင်ကျွန်မကဒီဂျူလိုင်းမှာ DBB ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအာဂါသသတင်းတွေကိုလည်းရှုသားကြမှာဖြစ်ပါရရှင်စက်တင်ဘာလ30ရက်နေ့မနက်7:00ခွဲလောက်ကမွန်ပြည်နယ်ရေးမြို့နယ်ကံလှကျေးရွာနီးမှာစစ်ကောင်စီရဲ့ကျောင်းရွာကျေးရွာခြေဆိုင်ခလာရ591တူးတက်ရင်မှုပါဝင်တပ်ဖွဲ့ဝင်3ယောက်ကိုပစ်ခတ်ခဲ့တယ်လို့ရေးဘလူးဖွဲ့ကပြောပါတယ်အဲ့ဒီပြစ်ခတ်မှုတွင်ဒုတက်ရင်မှုနဲ့တပ်ဖွဲ့ဝင်တွေဟာအရွက်ဝတ်တွေဝစ်ဆင်ပြီးအင်စီကနဲ့တက်ကနေရေးဘက်ကိုအလားစစ်ကောင်စီတက်တဲ့မီတာ900กว่าကနေစောင့်ဆိုင်ပြစ်ခတ်ခဲ့တာလို့ဆိုပါတယ်အင်စီကနဲ့တက်ကနေရေးဘက်ကိုအလားမှာကံလကျေးရွာနာကအတင်းစောင့်ဆိုင်ပြီးလက်နက်ငယ်အန်ဖိုးနဲ့ပြစ်ခတ်ခဲ့တာဖြစ်ပြီးကားပေါ်ပါလာတဲ့ဒုတက်ရင်မှုပါဝင်တပ်ဖွဲ့ဝင်3ယောက်တေဆုံးပြီးစစ်စင်ရေးဖော်ဆောင်ရာမှာစစ်တက်တဲ့နီးတာကြောင့်ချက်ချင်းပြန်လဲဆုတ်လာခဲ့တယ်လို့ရေးဘလူးဖွဲ့ကောင်ဆောင်ကပြောပါတယ်ပြကမှုတွင်နီနာကျေးရွာကဒေသခံတွေဟာကြောက်လန့်ပြီးထွက်ပြေးတင်ဆောင်ခဲ့ရပါတယ်ရှင်။ဝန်ပြည်နယ်တန်ဖြူစီရမြို့နယ်ဆက်ဆဲရွာရှိဆက်ဆဲကန်းချေနီမှာစက်တင်ဘာလ30ရက်နေ့နက်အစောပိုင်းက DA တက်လာတာကြောင့်ကန်းချေရေထိန်းနယ်ရံနဲ့လူနေအိမ်24လုံးပြိုကျပြီးလူ130ပြောင်းရွှေ့ခဲ့ရတယ်လို့မြို့ကန်ကယ်ဆယ်ရေးအသင်းတွေကပြောပါတယ်။မနက်အစောပိုင်း12နာရီကျော်ကကန်းချေတလျှောက် DA တက်လာတာဖြစ်ပြီးကန်းဆက်အနီးစောက်ထားတဲ့အိမ်တွေနဲ့ရေထိန်းနယ်ရံဟာရေတိုက်စားခံခဲ့ရတာဖြစ်ပါတယ်။ဒီအတက်ကြကတနေ့ကို၄ချိန်ရှိခဲ့တယ်လို့မြို့ကန်ကယ်ဆယ်ရေးအသင်းဝင်တဦးကပြောပါရယ်ပြိုကျသွားတဲ့အိမ်တွေဟာထရန်ကာဝိုင်းနေဖြစ်ကြကဒီအတက်တာပြင်လေပြင်းတိုက်ခတ်ခံရတာကြောင့်ပြိုကျခဲ့တာလို့သိရပြီးဆက်ဆဲကန်းချေနီဒီအတက်မှုဟာ2023စက်တင်ဘာလမှာမှအိမ်ပြိုကျတဲ့အထိတိုက်စားခံခဲ့ရတာဖြစ်ပါရယ်အဲ့ဒီနေရာကိုတန်ဖြူစီရမြို့နယ်ရန်မီသက်တပ်ဖွဲ့နဲ့ရပ်ဖက်အသင်းတွေကကုညီကယ်ဆယ်မှုပူးပေါင်းလှုပ်ဆောင်ပေးခဲ့ကြပြီးနောက်နှစ်ကြိမ်ခန့် DA တက်လာနိုင်တာကြောင့်အိမ်တွေထပ်ပြိုကျနိုင်တဲ့အခြေအနေရှိနေတယ်လို့ကယ်ဆယ်ရေးအသင်းတွေကသတိပေးထားပါရှင်ကန့်သက်အလုပ်တွေထဲမှာဝင်လုံးမိလို့တစ်နှစ်အတွင်းဖမ်းခံရတဲ့ထဲမြန်မာလုံသား1800ကျော်ပါနေပြီးရွှေ့ပြောင်းအလုပ်သမားတွေကိုဒီလိုမျိုးတင်းတင်းကြပ်ကြပ်ဖမ်းဆီးတာဟာထိုင်းနိုင်ငံရဲ့အလှည့်ပြောင်းတွေကြောင့်ဖြစ်တယ်လို့အလုပ်သမားအဖွဲ့တွေကပြောပါတယ်ဒီသတင်းကိုတော့ဆက်သိပေးပို့ထားပါရှင်ခဏငမှာရွှေပြောင်းလုပ်သားတွေဝင်ရောက်လုခွင့်မရှိလို့ကန့်တတ်ထားတဲ့အလုပ်တွေမှာလုကိုင်းတဲ့နိုင်ငံသားအလုပ်သမားတွေကိုဖမ်းဆီးခဲ့ရာမြန်မာရွှေပြောင်းလုပ်သားတွေအများဆုံးပါဝင်နေတယ်လို့ထိုင်းအလုပ်သမားဦးစီးဌာနကစက်တင်ဘာလအတွင်းထုတ်ပြန်ပါတယ်။ပြီးခဲ့တဲ့နှစ်အောက်တိုဘာလကဆက်လို့ဒီနှစ်စက်တင်ဘာလ25ရက်အထိထိုင်းနိုင်ငံအတွင်းကလုပ်ငန်းခွင်မှာ9000ကျော်မှဝင်ရောက်ဆစ်ဆီးခဲ့ရာရွှေပြောင်းလုပ်သား3464ယောက်ကခွင့်ပြုချက်မရှိဘဲအလုပ်လုကိုင်းနေတယ်လို့သိရပါတယ်။အဲ့ဒီတည်းမှာမြန်မာလူသား1150နဲ့ကမ္ဘောဒီးယား636ယောက်လာအိုက562ယောက်ဗီယက်နမ်က145ယောက်နဲ့တခြားနိုင်ငံသားတွေလည်းပါဝင်ပါတယ်။အခုလိုရွှေပြောင်းလူသမားတွေကိုတင်းတင်းကြပ်ကြပ်ဖမ်းဆီးလာတာဟာဒီနှစ်မှာထိုင်းနိုင်ငံရဲ့အလဲပြောင်းချောင်းလို့လူသမားရေးဆောင်ရွက်သူတွေကပြောပါဗျ။မြန်မာနိုင်ငံသားတွေကထိုင်းနိုင်ငံမှာဆိုရင်လုပ်ငန်းတွေထိုင်းလူမျိုးတွေမလုပ်ချင်တဲ့လုပ်ငန်းတွေကိုဒါလုပ်ကင်ဝင်ရှိတယ်။ဘာလို့အလုံးလုပ်မျိုးသားပေါင်း30ကျော်ရှိတယ်။ဟိုအိုက်ဒီယာအနေမှာကတ်တက်ထားတဲ့အလုပ်တွေကိုလုပ်ကင်နေရတယ်ပဲရှိတယ်။ဟိုပုံပိုင်ဈေးတိုင်းဖွင့်ထားတာတို့အဲကိုပိုင်လုပ်နေတာတို့စသည်ဖြစ်ပေါ့ဒါရီကတော့အဟုတ်ရင်လည်းပါနားလည်မှုနဲ့မြန်မာပြည်သားတွေလည်းဒီလိုပဲအဲလုပ်ကိုင်းစောက်တောက်လေးကြတာလေအဲအဲ့ဒါကိုအခုအဲဒီတိုင်းဆိုအပ်တက်ပြီနောက်ပိုင်းတင်းတင်းကြပ်ကြပ်နဲ့ဖန်းစီလာတဲ့ပုံစံလို့ပုံသက်လို့ရတယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ဒီဆိုင်နေမှာလူကမဖြစ်ဈေးရောင်းပေးနေတဲ့အတူတူတော့ကိုဝင်ပန်းတော်မျိုးရှိတယ်ဒါမှန်းနဲ့မြန်မာပြည်သားဈေးဆိုင်ရောင်းဝယ်မရှိဘူးအိုင်ရှင်ဖြစ်ခွင့်မရှိဘူးဆိုတော့မှန်တာပေါ့နော်တချို့ဆိုင်နေမှာကတော့လုပ်ကမားတွေဖြစ်လုပ်ကိုင်းနေရတာမျိုးရှိတယ်အဲ့လိုလူတွေပါဈေးရောင်းနေဆိုတဲ့ပုံစံနဲ့ဝင်ပန်းတော်မျိုးတွေကတော့မဖြစ်တင်ဘူးပေါ့ဖမ်းခံရသူတွေက1600ကျော်ဟာရွှေပြောင်းလုပ်သားတွေအလုပ်လုပ်ခွင့်မရှိတဲ့လုပ်ငန်းခွင်တွေမှာဝင်ရောက်လုပ်ကိုင်နေကြသူတွေပါထိုင်းနိုင်ငံဘန်ကောက်နွန်ထပူရီချင်းမိုင်ချွန်ပူရီနခွန်းပထုံနဲ့ရနောင်းတို့မှာဖမ်းဆီးရတဲ့အများဆုံးရှိခဲ့တာလို့ဘန်ကောက်ပို့သတင်းမှာဖော်ပြထားပါတယ်ထိုင်းမှာမြန်မာရွှေပြောင်းလုပ်သမားတွေကထိုင်းလူမျိုးတွေမလုပ်ချင်တဲ့အလုပ်ကျန်းတွေပဲလုပ်ခွင့်ရှိပြီးထိုင်းအစိုးရကရွှေပြောင်းလုပ်သမားတွေကိုလုပ်ကိုင်ခွင့်မပေးတဲ့အလုပ်ပေါင်း40ကျော်ရှိပါတယ်ကန့်တတ်ထားတဲ့အလုပ်တွေဟာဈေးရောင်းတာဈေးဆိုင်ဖွင့်တာစားသောက်ကုန်လုပ်ငန်းတယ်ယူပို့ဆောင်ရေးခီးသွားလမ်းညွန်အလားပြင်ဆိုင်ထိုင်းရွေးရအနှစ်ပညာနဲ့ပကြီပပုစားတဲ့အနှစ်ပညာအလုပ်တွေလည်းပါဝင်ပါတယ်အခုလိုမျိုးနိုင်ငံသားရွှေပြောင်းလုပ်သားတွေကိုလုပ်ခွင့်မပေးထားတဲ့အလုပ်ကိုင်တွေမှာမြန်မာရွှေပြောင်းလုပ်သားတွေလုပ်ကိုင်နေတာနှစ်ကာလကြာမြင့်နေပေမဲ့အခုလိုဖမ်းဆီးတာကစီမံချက်အရထိုင်းနိုင်ငံရဲ့ပြည်ရဲလို့အလုပ်သမားရေးအဖွဲ့တွေကမှတ်ချက်ပေးပါတယ်။ထိုင်းနိုင်ငံမှာကိုဗစ်ကာလပြီးတဲ့နောက်မှာမိခင်ထိုင်းနိုင်ငံသားတွေနဲ့အပြိုင်လူလုံလုံဖြစ်နေတဲ့လုပ်ငန်းတွေဆိုတာကလည်းဒေသဆိုင်ရဲတွေကိုလိုင်းကြီးလက်စင်ကြီးပေးပြီးတော့လုပ်ကိုင်နေတာပါ။ဒီကင်ထိုင်းနိုင်ငံသားသက်ဆိုင်ရာကျဲမျိုးမျိုးကလည်းဓာတ်ရည်ရတဲ့အတွက်မတိကျိုးကြုံပြုပြီးပါပါစီမံချက်အရထိုင်းနာထိုင်းနိုင်ငံရဲ့မာယာပရိယဖြစ်ပါတယ်အဲ့တော့ရွှေပြောင်းလူသားတွေကအလုံးလုံးကဝင်ငွေရှာတယ်တကုတ်တယ်မဟုတ်ခဲ့နဲ့ထိုင်းနိုင်ငံရဲ့သဘောသဘာဝနဲ့အလှည့်အပြောင်းမာယာလက်ကွက်တွေကိုလည်းတစ်စီတစ်ဆောင်အကဲကတ်ပြီးတော့
မိမိတို့ရှောက်ရမယ့်လမ်းကြောင်းလေးကိုတည်ထားပြီးစဉ်းစားဆုံးဖြတ်လုပ်ကြပြီပါ။ဒိုင်းနိုင်ငံကြီးအလဲအပြောင်းလက်ကွက်တွေပြည်ရည်တွေမှာသူ့မိခင်နိုင်ငံသားဒိုင်းနိုင်ငံသားတွေမတိရဲတဲ့အခါမှာရွှေပြောင်းလုပ်သားတွေကိုခိတတ်ပါတယ်၊ကျို့တတ်ပါတယ်၊ပုံချတတ်ပါတယ်လို့ထိုင်းနိုင်ငံမှာနိုင်ငံသားတွေခွင့်ပြုချက်မရှိဘဲတားမြစ်ထားတဲ့အလုပ်တွေလုပ်ကြရင်ထိုင်းပတ်ငွေ9,500အထိဒဏ်ကြေးပေးဆောင်ရနိုင်ပြီးမိခင်နိုင်ငံကိုပြန်ပို့ခံရနိုင်တယ်လို့ထိုင်းနိုင်ငံမှာအလုပ်လုပ်ကန်ခွင့်နှစ်နှစ်ကန့်သတ်ခံရနိုင်တယ်လို့ထိုင်းအလုပ်သမားဝန်ကြီးဌာနကထုတ်ပြန်ထားပါဗျ။ထိုင်းနိုင်ငံမှာတရားဝင်ရောတရားမဝင်မှာအလုပ်လုပ်ကန်နေကြတဲ့မြန်မာလူသားရေအတွက်၄တန်းကနေ၅တန်းကြားရှိတယ်လို့ထိုင်းရောက်အလုပ်သမားရေးဆောင်ရွက်သူတွေကခန့်မှန်းထားပါဗျ။ကျွန်တော်ဇွဲသစ်ပါ။ DBB ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားကြရတာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျွန်မကဒီဂျူလိုင်းပါ။